ဲ့မင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဒီကနေ့ဒီဇင်ဘာလ25ရက်နေ့မှာထွက်ရှိလာတဲ့နိုင်ငံပိုင်သတင်းစာတွေ public သတင်းစာတွေကစိတ်ဝင်စားဖို့ရအကြောင်းအရာချို့ကိုထုတ်နှုတ်ပေးကြပေးမယ့်စီစဉ်လည်းဖြစ်ပါတယ်ဒီစီစဉ်မှာကျွန်မတူတူအောင်နဲ့အတူကျွန်တော်နေလင်းအောင်လို့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကိုနေလင်းအောင်ရေမျက်နှာဖုံးသတင်းအနေနဲ့ပါလို့ရွေးချယ်ထားသေးလေရှင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ပထမဆုံးပုတ်အနေနဲ့စံတော်ချိန်သတင်းစာမှာရွေးချယ်ထားတဲ့သတင်းကောင်းစဉ်လေးတစ်ပုဒ်ကိုကျွန်တော်ဖတ်ပြချင်ပါတယ်ICJ တွင်အမှုရင်ဆိုင်နေစဉ်ထောက်ခံဝန်ရံခဲ့သည့်ပြည်သူလူထုကိုကျေးဇူးတင်ကြောင်းအတိုင်ပင်ခံပြောဆိုပြီးတော့ဒီမှာတော့ရေးသားထားပါတယ်။ဒါတော့ကျွန်တော်တို့အပြည်ဆိုင်ရာတရားရုံး ICJ မှာတွားရောက်အမှုရင်ဆိုင်နေစဉ်ထောက်ခံဝန်ရံခဲ့တဲ့ပြည်သူလူအလုံးကိုကျေးဇူးတင်ကြောင်းနိုင်ငံတော်၏တိုင်ပင်ပုဂ္ဂိုလ်တော်ဝန်ဆန်းစုကြည်ကပြောဆိုလိုက်တာဖြစ်ပါတယ်ခင်ဗျ။နောက်တစ်ပုဒ်ကတော့ကျွန်တော် Daily 11သတင်းစာမှာဖော်ပြထားတဲ့သတင်းကောင်းစဉ်လေးတစ်ပုဒ်ဖတ်ပြချင်ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကြီးညွှန်ကြားမှုကြောင့်လည်းရန်ကုန်မြို့တော်စီပင်သာရေးကော်မတီဘတ်ဂျက်ဖြင့်လက်ပတ်နေတဲ့မြို့တော်သတင်းစာတဲ့ဇန်နဝါရီလ1ရက်မှာရန်နာဆိုပြီးတော့ရေးသားထားပါတယ်။ဒါတော့ကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ပေါ့နော်။လက်ရှိထုတ်ဝေနေတဲ့ဒီရန်ကုန်မြို့တော်စီပင်သာရေးကော်မတီရဲ့ဘတ်ဂျက်နဲ့လက်ပတ်နေတဲ့မြို့တော်သတင်းစာတဲ့ဇန်နဝါရီလ1ရက်ကရန်နာမယ်စတင်ရန်နာမယ်ဆိုပြီးတော့ဒါတော့ရေးသားဖော်ပြထားတဲ့သတင်းလေးပါပဲခင်ဗျာ။ဟုတ်ပါရှင့်။ဒါလည်း29နှစ်ကြာသူတို့ထုတ်ဝေခဲ့တယ်ပေါ့နော်။ဟုတ်ပါတယ်ခင်ဗျာ။ဟုတ်ပါ။နောက်တစ်ပုဒ်ကတော့ကျွန်တော် 70 daily သတင်းစာမှာဖော်ပြထားတဲ့သတင်းကောင်းစဉ်လေးတစ်ပုဒ်ကိုဖတ်ပြချင်ပါတယ်။ရုပ်ပိုင်းဆိုင်ရာဒရားများတီဆောက်တယ်လို့တဲ့စိတ်ပိုင်းဆိုင်ရာဒရားများလည်းတီဆောက်ရန်ဒေါံဆန်းစုကြည်တိုက်တွန်းဆိုပြီးတော့ဒီမှာတော့ရေးသားထားပါတယ်။နိုင်ငံတော်အတိုင်းအမပုဂ္ဂိုလ်ပဲပြောကြကြဦးတာရေးထဲသွင်းရေးသားထားတာလည်းဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင့်မျက်နှာဖုံးသတင်းတွေပြီးတော့အိဒါအဘော်ပေါ့နော်အိဒါအဘော်ကတော့ The Voice ကအိဒါအဘော်ရွေးချယ်ထားပါတယ်စာမျက်နှာ၄မှာပါတာပါဟုတ်ကဲ့ပါခင်ဗျရွှေပြောင်းခြေချမှုပြဿနာများများလာသည့်ကဘာကြီးဆိုတဲ့အိဒါအဘော်လည်းဖြစ်ပါတယ်ဟုတ်ကဲ့မြန်မာအင်းနီချင်းတနိုင်ငံဖြစ်တဲ့အိန္ဒိယတွင်နိုင်ငံသားခံယူခွင့်ဆိုင်ရာဥပဒေတည်ရဲ့ပြဋ္ဌာန်းရန်စီစဉ်နေမှုပေါ့မကျေနပ်သူများကအကြီးအကျယ်ဆန္ဒပြရမှာမတည်ငြိမ်မှုများဖြစ်ပေါ်နေသည့်သတင်းမှာလွန်စွာမှစိတ်ပြပါလေတဲ့။ရင်းဥပဒေကအိန္ဒိယ၏အိန္ဒိချင်းမွတ်စလင်နိုင်ငံများဖြစ်သည့်ပါကစ္စတန်၊ဘင်္ဂလားဒေ့ရှ်နိုင်ငံများမှအိန္ဒိယထဲသို့ရွှေ့ပြောင်းဝင်ရောက်လာမည့်ဟိန္ဒူဘာသာဝင်များကိုနိုင်ငံသားအဖြစ်ဦးစားပေးခွင့်ပြုမည်ဥပဒေဖြစ်ပါတယ်။ဟုတ်ကဲ့။ရင်းဥပဒေကြောင့်နိုင်ငံသားဟိန္ဒူအမျိုးများရောက်လာမည်ကိုတဲ့မလိုလားသည့်အာတန်ကဲ့သို့သောနယ်စပ်ပြည်နယ်များကဟိန္ဒူများကိုဆန့်ကျင်ကြသလိုမွတ်စလင်ဝေဖန်ရေးဆရာများကလည်း၎င်းတို့ကိုခွဲခြားဆက်ဆံသည့်ဥပဒေတစ်နည်းအားဖြင့်ဟိန္ဒူအမျိုးသားရေးကိုရှေ့တန်းတည်ဦးစားပေးမည်ဥပဒေဟုရှုမြင်ပြီးဆန့်ကျင်ကြပေသည်တဲ့ဟုတ်ကဲ့အိန္ဒိယအစိုးရကတော့အိန္ဒိယနိုင်ငံအတွင်းဘိုးဘေးဆင်ဆက်နေထိုင်ခဲ့ကြတဲ့မွတ်စလင်များအနေဖြင့်စိုးရင်တော့ကရောက်နေစရာမလိုဟုအာမခံသည်တဲ့ထို့သောမွတ်စလင်များကိုပြစ်မှတ်ထားဖိနှိပ်မိလို့သောကောလာဟလများဖြင့်စိတ်ထင်ရပြောဆိုနေမှုများကတဲ့အစမတန်ထွက်ပေါ်လာပေမည်ရှိရဲ့လူရေ 1.3 ဘီလီယံကျော်ရှိနေသည့်အိန္ဒိယတွင်တဲ့မွတ်စလင်များမှလူနည်းစုဖြစ်ပြီးတန်း200ခန့်ရှိသည်တဲ့ဟုတ်ကဲ့ပါတကယ်တော့အိန္ဒိယနိုင်ငံသည်21ရာစုကမ္ဘာနိုင်ငံများတွင်အကြီးမားသည့်စိန်ခေါ်မှုကြီးတစ်ခုဖြစ်သောလူသားများရွှေ့ပြောင်းခြေချမှုရင်းကဲ့သို့အခြေချမှုကဖြစ်သောနောက်ဆက်တွဲပြိပခါများနှင့်အကြီးကျယ်ရင်ဆိုင်နေရခြင်းဖြစ်သည့်ရင်းကိစ္စကိုအိန္ဒိယအစိုးရအနေဖြင့်လူများစုဖြစ်သောဟိန္ဒူများလက်မခံနိုင်သည့်တနည်းအားဖြင့်ဟိန္ဒူများနှင့်ဆန့်ကျင်သောဆန္ဒဆန့်ကျင်သောအခြေအနေမျိုးမဟုတ်သည့်ပုံစံဖြင့်ဖြေရှင်းရန်လိုအပ်သလိုကမ္ဘာအလယ်တွင်လူနည်းစုများကိုဖိနှိပ်ခွဲခြားဆက်ဆံသည့်မူဝါဒမျိုးစစ်တုံးနေခြင်းမဟုတ်ကြောင်းဖွင့်ပြရန်လိုအပ်သည်ဟုလည်းထင်ပါသေးတယ်အမှန်တွင်တရားမဝင်ဝင်ရောက်အခြေချနေထိုင်မှုကြောင့်ပြိပခါများနှင့်မတည်ငြိမ်မှုများဖြစ်ပေါ်လာသည့်မားတဲ့မြန်မာနိုင်ငံရခိုင်ပြည်နယ်တခုလည်းမဟုတ်ပဲအိန္ဒိချင်းအိန္ဒိယနိုင်ငံအပါအဝင်နိုင်ငံတော်တော်များများတွင်ရင်ဆိုင်ဖြစ်ရှင်းနေရခြင်းလည်းဖြစ်ပါတယ်။အချို့ကိစ္စတွင်မူတဲ့တရားမဝင်ရွှေ့ပြောင်းအခြေချမှုကနေပြိပခါများစုပူအုံကြွားမှုများအကြမ်းဖက်မှုများအထိဖြစ်ပေါ်လာတတ်သည်ကိုလည်းတွေ့ရပေမည်တဲ့ပုံမွေလင်းလင်းပြောရရင်ယနေ့ကဘာကြီးသည်လူရည်မထိမ့်သိမ့်နိုင်ခြင်းလူအဖွဲ့အစည်းအချို့ကြီးရွှေပြောင်းခြေချမှုများကြောင့်အခြားအဖွဲ့အစည်းများတွင်တဲ့လူမှုတဟဆာတာမဏိများမှုလူမှုရေးဟန်ချက်ပြတ်မှုနှင့်တစ်ဖက်တွင်ရင်ဆိုင်နေရသလိုတခြားတစ်ဖက်တွင်အစွန်းရောက်အယူဝါဒများနှင့်အကြမ်းဖက်မှုများ၏ခြိမ်းခြောက်မှုပေါ်ကခံရနေသည်မှာအမှန်ပင်ဖြစ်ပေသည်တဲ့တို့အတွက်ကြောင့်အရေးကြီးသည့်မှာတည်ငြိမ်အေးချမ်းမှုတစားတက်တစားလျော့ပါလာသည့်ကဘာကြီးတဲ့တွင်အထက်ဖော်ပြပါပြဿနာများကိုကမ္ဘာခေါင်းဆောင်များမလွဲမသွေအလေးနက်ထားဖြေရှင်းကြရမည်ဖြစ်ရတဲ့မြမခေါင်းဆောင်များအနေဖြင့်လည်းအခြားကမ္ဘာနိုင်ငံများ၏ရွှေ့ပြောင်းအခြေချမှုများနှင့်ဆိုင်သောအတွေ့အကြုံများနှင့်သင်ခန်းစာများကိုအမြဲပင်တစေစောင့်ကြည့်လေ့လာရနိုင်မည်မှာဖြစ်ကြောင်းလိုအပ်ပြီးဒီဆိုပြီးတော့လည်းဒီမှာရေးသားဖော်ပြထားပါတယ်။ဒါကတော့ဗောနော်ဒီအိန္ဒိချင်းနိုင်ငံဖြစ်တဲ့အိန္ဒိယနိုင်ငံမှာနိုင်ငံသားခံယူခွင့်ဆိုင်ရာဥပဒေအသေးပြဋ္ဌာန်းတာနဲ့ပတ်သက်ပြီးတော့ဗောနော်ဒီအိဒါဘောရေးသားထားလည်းဖြစ်ပါတယ်ရှင်။ရွှေ့ပြောင်းအခြေအနေပြဿနာများလာတဲ့ကိစ္စကိုကရေးသားဖော်ပြထားတာဖြစ်ပါတော့ဟုတ်ကဲ့ရှင်ဟုတ်ကဲ့ပါကျွန်တော်အဲ့ဒီနောက်မှာတော့ Daily 11သတင်းဆောင်မှာဖော်ပြထားတဲ့သတင်းတစ်ပုဒ်ကိုကျွန်တော်ပြည့်စုံဖတ်ပြချင်ပါတယ်
အေယာဝီတိုင်းဒေသကြီးအတွင်းနဲ့ကျူးကျော်နေထိုင်သူများနဲ့ပတ်သက်၍တိုင်းဆိုးရအနေဖြင့်အများဆုံးအခြေတကျဖြစ်အောင်လှုပ်ဆောင်ပေးရန်စီစဉ်ပေးမည်ဟုတောင်ဆန်းစုကြည်ကတိပြုဆိုပြီးတော့ဒီမှာတော့ရေးသားထားပါတယ်။အေယာဝီတိုင်းဒေသကြီးအတွင်းနဲ့နေရာတစ်နေရာတည်းတွင်စစ်နေသောကြာနေထိုင်ခဲ့တဲ့ကျူးကျော်နေထိုင်သူများနေနဲ့ပတ်သက်၍တိုင်းဆိုးရအနေဖြင့်အများဆုံးအခြေတကျဖြစ်အောင်လှုပ်ဆော
Pone, Labota Didagan Pidu, Tesong Were, Nagidan Pidu, Pidu, Domiga, Tomia Mutima, Chujo, Nitayamumiane, Padre, Mimianga, Jin Lepibare. The Midogaro, Nagimonine, Talayare, Tamai, Tomai Mutica, Tomi Pibare. The Midogare, Tomai Mutica, Kuna, Timiadrumu, Chode, Mu Mu, Yagduaro, Sala Yama, the Midoga. Pama, say him and Buddha, Yensuya, Jujo, so we name Chare, a gula ya is so we do the middle midazu, Angie Niajo Shibare, a mea doka deri, Eddie a chin in Niajoe, midazu, when we logically the town of Shibare, Eraduga, Nugale, Chote, Apoma, the middle ma bakans aguimam Shibau, Tiluven in his sunny area Apoma, Pama, Loin Sana Shiraga, Nia Pemu Apoma, Piansi Zibo, Tudoga, Tanido Nebu, Nino Taimu Sure, Jujo, Singada, Yai Sinlin, Nini Yabare. A cool yai is in Ligani, a pine lil, Lujemare, me, now the cougar, blue baby people, mulet, two on lule, mulet, nijemare, me, and at the meeting, me, donkan baredu, Tomiga, Timia, Piojage bare, to do mimemune patae, Nanganai, Tima Pogu, Tongs and Sujiga, Nangangama, Tamachemia, ya, Jujo, Pisigamu, Niatania, Senate, Jo, Nitime, Vivaga, Suya, Nibi, Pishin, Biami, Tongu, Shida, Niatania, Senate, Jo, Nitime, Dugo. Jujo appeared the May Miajong, Yokulu, Saint Nicho, Nitanga the Edward, Nagondo, a twin lay, a tiny at Kuti, Queen Yashijong, Yinka Sahu, Eagrandi, Sua Navy, Jujo Nitanga, Mianu, Chijabi, and Low Song Bian, Season Beam, Pijong, Pianle, Pijage Bare, Nanganaga, Tamacha Yasuin, Jujo Pisigamu, Saint Nicho, Dovisuin, Suya Miaga Nibido, Tawin Shibare, Tawin Shibare Suro, Goo Eagan, Suaga Nibido, Digay Sahu, Mianzon Lopia Balime, Tasuin, Goo Suya Matawin Shidobi. Senijo Tavi, Senijo Tavi Sono, Jujo Lutamalu Miado Babu, Jujo to Sudonale, Turoma Ditriama, Tilojon, Nigare Sure, Taina Kuri, Queen Shivare, Arajon, Arago Chile Bame, Tain Suyaga Nebido, Miazon Tanini, Nier Japianlu, Chija Pianlu, Lobibo, Me, Miru Chibio, Season Mamelo, Nangari Time, Bogu, Apio Sugevare. Nagimo Ryan PJ, Labodamu, Doga de Scamiana, Miko Nitayadi, Doga de Miane, Nia Miadu. Piano di Pidumia, Laboramune at Dinci, Gia Sadomare, Yai near Chata Bigabi, near Abimia Pia Kajimishibe, Yakin Sua Letterdwin, Nitanzia Machido di Nagitam Pidumiama, Toma Mute, Naupe, Milumiare, Yai de Tu Nitan Kajabi, Yimi Niabian, Sua Puema, Yai Nitanguina, Quimbutin, Quimbut Tajinjo, Yakuedo Timia Jim Pijone, Diava, Isubio Taro, General Didi Levima, Gita. เตดวินพอปะถ่ายแต่ทีนี้ตะบกเว็บဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒါအေအိုင်တိုင်းတွင်းမှာဗောနော်ကျူးကျော်နေထိုင်တဲ့သူတွေနဲ့ပတ်သက်ပြီးတော့တောင်ဆဆုကြီးကဒါနေရာအတီတကျပြုလုပ်ပေးဖို့ဆိုပြီးတော့ဒါပြောကြထားတယ်ဖြစ်ပါတယ်ခင်ဗျဟုတ်ကဲ့နောက်ထပ်သတင်းလေးတစ်ပုဒ်ကတော့ The Voice ကတန်းထွန်းအောင်ခသားကြီးအပါဝင်၃ကိုဒီဇင်ဘာလ26ရက်နေ့ကအရှိပိုင်းခရိုင်တရားရုံးကစက်သိန်း600ဖြင့်အာမခံပေးခဲ့သည်တဲ့အာမခံရရှိခဲ့သူ၃ဦးမှာတဲ့လူတက်မှုဖြင့်ပုံမှန်မှာပြင်းထန်သားကျင်းစေမှုရသက်သက်ကြီးပုံမှန် 325 အဖြစ်ပြောင်းလဲသွားသည့်ဖြင့်အချုပ်လွှတ်ဖြင့်အမှုရင်ဆိုင်ခွင့်ကိုတဲ့ထပ်မံရရှိခဲ့ပါတယ်တဲ့ရေးမှုမှာဖြစ်စင်မှာဟာတာတေးဥဆောင်အောင်ရဲထွေတင်တဲ့နှစ်တက်ကူညာကတဝမ်းအနာတိမ်မတ်တွင်လူတစုဤဝိုင်းဝန်းထိုးကျိ ကံကြောက်ခြင်းကိုခံရသဖြင့်ဥကောင်းတွင်တရားရရှိခဲ့ပြီး 2018 ခုနှစ်ဇန်နဝါရီလ၂ရက်နေ့တွင်ရန်ကုန်ပြည်သူ့စေယုံကြီးတွင်တည်ဆုံခဲ့ပါသည်။အောင်ရဲထည့်တည်ဆုံမှုနှင့်ပတ်သက်၍တန်းထွန်းအောင်ခသားကြီးပြည်ဖြိုးအောင်ခအောင်လေးနှင့်ကျော်စောဟန်ခကျော်စောတို့ကိုဒါအရှိပိုင်းခရိုင်တရားရုံး၌လူတက်မှုဖြင့်ပုံမှန်ဖြင့်တရားစွဲဆိုစစ်ဆေးခဲ့ရာတွင်ရှင်းအမှုကိုကိုင်းတွဲစစ်ဆေးခဲ
ဒီနေ့ဆက်လက်ပြီးတော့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 ဒီနေ့ဆက်လက်ပြ
ကျွန်တော်တို့ရဲ့ဒီအခြေအနေကိုတော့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 ကျွန်တော်တို့ရဲ့ဒီအခြေအနေ
တရားဆက်စုခံရသူများပတ်မှတိုင်းတရားလွှတ်တော်ထံပြင်ဆင်ချက်လျှောက်ထားခဲ့ရာဒီစင်မာလာ 第二次收看下来，动物不孬，没人家说了些呢。这等于超话看阿妈看也是给的，所以大家一大破表他来批发的。他们那下来，第计算了不得比用钱，用钱用透多。好，给吧，先第阿妈看也是那不得比了嘞，但卢木工业的嘛，尾盘表数一大大有嘞，对呀，吧，先。好，给吧，就那二里那马路，70D的这阵子嘛，破表他的这阵个，这不过就那破表起嘛嘞。 ဖားကမူဆယ်နေနဲ့ကြောင်မဲတွင်၃ရက်အတွင်ပြစ်ခတ်မှု၃ကြိမ်ဖြစ်ပွားနှစ်ဦးတည်ဆုံး၃ဦးတန်ရရှိပြီးတော့ရေးသားထားပါတယ်။မူဆယ်မြို့တွင်ဒေသအတွင်းအခြေစိုက်ပြည်သူစစ်နှင့်ပတ်သက်သောတနပ်ပြစ်ခတ်မှုတွင်တဦးတည်ဆုံးပြီးနှစ်ဦးတန်ရရရှိခဲ့ပြီးလုံခြုံရေးတာဝန်ရှိသူများကစုံစမ်းစစ်ဆေးနေသည်။ရုပ်ရှင်ပြကွက်ဆန်းဆန်းဖြစ်ခဲ့သောတနပ်ပြစ်ခတ်မှုသည်လူစီကားသောမင်္
Dejan line be, Tanan and Lipi Nijare, a saga, Tanat and Lumatime, Cabogani, Piaupa, we pitchani, a tin leader, Go Nayama, Tanat Binim and Thiro, Oda Dango, Kamangana, a car where you lie a low, Picamugu, Miduyadu, Uga, Lumu Koyadu, Yeda Tadi, Picamudi, Muse, a chesai, Kanga Bidu sit puene, Taya Patajan, Ocho Yetangi, Choga, Piovi, Yogam Yaramu, Kanga Bidu sine, Panzi Bidu sit pujama, Piatanashi, Sudi. Muse di Darwe, Kanga Biduce, Pandi Bisusine, Nankan Biduce, Apuru Chisidi, Biduce Miane, Patado, Tanabika Mumadi, Machakana Pibuani, Tidaga Miara Piodi, Tanabika Mumadi, Yakuya Bai, Machakana Pinibi, Kachimbine, Pagamunai, Tizeman Sani Adwe, Tanatamata Uga, Pika, Muda Udaya Yashigedi, Tizeman Sato Yadwe, Shandine, Miawai, Jaumen Unite, Yadad U, Tanabika Abi, Tisongedi, Tojang. You don't know when the Nabika Mumyaja, don't you drink no uti so we don't Yashigeti so we don't. Now, 78 Rinzama, Yida Popia Tavare, General Uleshi de Moose, Paga Moose and Chamma, Picamudia, Jacana Sudo Pibuani, Pibuani Lavo, Tao, General Ruta, 78 Rinza, and if you don't, who pin Leshi Pibuani, how to then Yida Popia Tabaricana. Okay, Pashi, the Rinza, CC and Association Pete Catoli Bono, Catun or San Jose, Jopon, Catoni, Gitabare, Catonsia, Tinin Joga, Yita Pompota, Lepibare, Suzadi Jabaushi. Okay, ba. Tika tuli ne bed rin sabo ga pasi amya si singo jana ma pi bare. TVB go samyo jisu do alongu tuwe jisu tishi bare shi. Jisu temare kamya.